ကျွန်တော်အကြောက်တစ်ခုခုနဲ့ပေါ့ကာကွယ်ထားတာပဲဖြစ်စီဒါဟာရှင်းတော့တိတ်ခါကြနိုင်တယ်လို့ထင်ပြီးတော့မဆွေးနွေးတာပဲဖြစ်စီဒီလိုဟန့်သားတွေကိုမဖြစ်သင့်ဘူးနောက်တစ်ချက်ကကြာအဲ့လိုတုံးနဲ့တူတာကသူလုံးလုံးမားတယ်ဒါငါလုံးလုံးမားတယ်ဆိုပြီးတော့လက်ညှိုးထိုးပြီးတော့ပြောနေမယ်စာတာဝန်ယူမှုတာဝန်ခံမှုတွေကျွန်တော်တို့တိုင်းပြည်အားလုံးပူးပေါင်းဆောင်ရွက်ကြပါလို့ကျွန်တော်ပြော
ကျွန်တော်လွတ်မြောက်တဲ့အတွက်ကြောင့်ကျွန်တော်ကိုယ်လုံနိုင်မယ်ဆိုတဲ့အပိုင်းပေါ်မှာခံစားချက်ဖြစ်တယ်ကျွန်တော်ပြောမိတယ်။ဟောငါကိုယ်လုံလို့ရပါပဲပြောပြောငါချင်းအောင်လည်းမဟုတ်တော့ဘူးเนาะကျွန်တော်တို့နိုင်ငံသားတွေမလွတ်မြောက်သေးပါဘူးကျွန်တော်တို့ရဲ့တကယ်ချင်းတွေမလွတ်မြောက်သေးပါဘူးကျွန်တော်ရဲ့မိသားစုမိခင်ကိုယ်တိုင်လည်းမလွတ်မြောက်သေးပါဘူးကျွန်တော်မှလွတ်မြောက်ဖို့အတွက်နိ
401ပေါ့ဒါကတော့နားလေထားတယ်အပိုင်းပေါ့401ဆိုတဲ့ဥစ္စာကျွန်တော်စိုက်ထုတ်ပေးတာလေဟုတ်ကဲ့401သူတို့ပြောတာကတော့အခုကြားထားတဲ့ဥစ္စာကြံနေတဲ့ဥစ္စာနောက်ထပ်နည်းနည်းကွဲဟိုအကင်းနဲ့ကျွန်တော်ဗမာပြည်နဲ့ပတ်သက်လို့သုံးတရားထပ်ပြီးတော့အမှုဖြစ်ခဲ့မယ်ဆိုလို့ရှိရင်ကျွန်တော်ဒီဟာကိုပေါင်းခံပါမယ်ဆိုတော့ဝန်ခံပေးမယ်ထောင်ထဲမှာညှပ်ပနေဆက်ခံရမှုမရှိခဲ့ပေမဲ့
si joy ma ka la rong ma chano thu khan ya de ma chu leng khan ya de ai chein lo shi thong ne ga lo wi yin le pyo aim mo ho bu so de twa jaw khe khe de shi de ma ma bi thong ma pyu yin sia le de lo to lo mya mya lu de da bo ko nyin nyi yang ha 1988 ye khin ka la rong ga le na la law phasi khan ga ya bo ba de naw pai ma thai nai ngan ne zet ko thwat la bi chang da tat ma lo abds ma wen ya bu paw tai pwe wen ga ba de အဲ့ဒီနောက် 1993 ခုနှစ်မှာအမေရိကန်နိုင်ငံကိုရွှေ့ပြောင်းပြီးနိုင်ငံသားဖြစ်ခံယူခဲ့သူဖြစ်ပါတယ်။ကိုညင်ညင်အောင်ရဲ့မိခင်ဟာလည်းနိုင်ငံရေးအကျဉ်းသူဖြစ်နေ 1905နဲ့ရခိုင်နေရာဇဲဖြစ်ပါတယ်။ဒါအပြင်ညီမတွေနဲ့အကိုတွေလည်း2000ခွန်ရွှေ့ဝါရောင်ဒေါ်လာရင်းမှာပါဝင်လှူရှားမှုကြောင့်ထောင်နဲ့အသီးသီးကြားခံနေရာဇဲဖြစ်ကြောင်းတင်ပြလိုက်ရပါတယ်ခင်ဗျာ။